ကျွန်တော်တို့လူငယ်လူငန်းရှင်တွေကခုလိုခက်ခဲနေတဲ့အချိန်တွေမှာဘလောက်ပဲအခက်အခဲတွေပဲရှိရှိ emotion တွေပဲမကောင်းကောင်းပေါ့နော်ကျွန်တော်တို့ကပြောပြောမပြောပြောပေါ့ခုလုံးဆရာကြီးအောင်တက်တက်ကြွကြွနဲ့လုပ်နေတဲ့မှာတဲ့ဘာလို့လဲဆိုရင်ကိုယ့်ရဲ့ team member တွေကကိုယ့်ကိုတစ်ချိန်လုံးစောင့်ကြည့်နေတဲ့အတွက်ကိုယ့်ရဲ့ emotion တွေကလည်းသူတို့ဘက်မှာအကျိုးတရားမှုရှိပါတယ်ကျွန်တော်ကတော့လူငယ်လူငယ်ရှင်အနေနဲ့အလုပ်လုပ်နေတဲ့လူငယ်တွေတရကူးတဲ့ပုံမအောင်ပြောရှင်းအောင်လို့ကျွန်တော် experience ကို share လုပ်ပေးနေတဲ့မသိစွေပါဒီ advice ဆိုလို့ရှိရင်လုပ်ငန်းတွေကပုံမှန်မဟုတ်တဲ့အရင်ကိုခက်ခဲတယ်အဲ့ဒီတွေကျွန်တော်တို့တော်တော်ကြိုးစားရုံးခံရတယ်ပြောပြောမပြောအရင်လွတ်ချခြင်းတွေဖြစ်တဲ့အချိန်တွေလည်းရှိရပါတော့ဒါပေမဲ့ခုမိခွန်နေတဲ့ team member တွေကလည်းရှိတဲ့အတွက်သူတို့တို့ကျွန်တော်တို့ရုံးခံရမယ့်အတာဝန်တွေရှိရဒီ advice ဆိုလို့ရှိရင်အရင်သတိထားမိတဲ့အချက်ဆိုလို့ရှိရင်ကျွန်တော်က stress တွေရောအောင်ကျန်းမာရေးကောင်းဆိုပြီးလေ့ကျင့်ကုန်ကိုဟိုပြောပြောမပြောပြောကျွန်တော်စူးစမ်းပြီးတော့မှန်မှန်လုပ်တာကျွန်တော်ဒီတစ်နှစ်นี่นอกชีวายปอเนาะไอ้ตัวเนี่ยเจ้าดีแม่มาเนี่ยตูรู้ดิติงานลงป่ะโหลเจ้าก็เปล่าเสียไม่รู้ตูรู้อกုံลงดิเอ็กซ์ไซส์โกดิวอร์คเอาท์โกปอเนาะตูรู้มาอ้าได้เฉยเนี่ยโหเผ่พี่รอไลฟ์ลงลาจ่ายอะคูเนี่ยบายนี่ปอเนาะโรงงานเนี่ยแหละยังไม่กล้าหมูกูอะยินตรงก็โหลกูสိတ်ใต้จ่ายเลยลงไม่ได้เฉยนี่สรอกเจ้าตะคู่ๆอาชีพไม่อยากอ๋องสุบิรอเจ้าเลลาติงหมูดิออนไลน์ก็นี่ลงผิดแต่เจ้าไม่ชื่อชื่อได้เฉยเนี่ยเนี่ยเผ่พี่รอจุๆซะๆลงได้ปอเนาะนี่ไม่กล้าได้จ่ายได้อ่ะโหดิโหมมาอ้าได้จ่ายได้ลงได้ด้วยเจ้าดีแม่มาเนี่ยแหละตูรู้แหละလာတည်ယူမှုဥတွေကိုပြန်လိုက်စားပြီးတော့လှုပ်လာကြရပေါ့เนาะအရင်တော့ကဒီလိုမျိုးသူတို့လေးလာတည်ယူမှုလှုပ်တာတွေပါလေသူတို့ဝါစနာမပါဘူးဒါပေမဲ့အခုကျွန်တော်ကရှေ့ကနေပြီးတော့လှုပ်ပြရတဲ့အတွက်သူတို့ကလိုက်လှုပ်လာရပေါ့เนาะအဲ့အတွက်ကျွန်တော်တို့ခေါင်းဆောင်တွေကခေါင်းဆောင်တယောက်ဖြစ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့နေထိုင်မှုပုံစံတွေစဉ်းစားတွေးခေါ်တဲ့ဟာတွေအကုန်လုံးအဆက်ဆက်ရရပြီးထားပြီးတော့လုပ်ကင်နေတယ်ဘာလို့ဆိုရင်ကျွန်တော်တို့ကို idol အနေနဲ့ကျွန်တော်တို့ team member တွေကတစ်ချိန်လုံးစောင့်ကြည့်နေရပေါ့เนาะအဲ့အတွက်ကျွန်တော်တို့ရဲ့နေထိုင်ပြုမှုပုံစံတွေကဒီဟန်ကိုအရေးကြီးပြီးတော့အခုစိုက်တက်ပါတယ်ဒီ video လေးကိုကြည့်နေတဲ့မိတ်ဆွေတွေနေရောမိမိအတွက်ကောမိမိတင်းအတွက်ကောအခုလိုခက်ခဲကလာမှာခက်ခက်ခဲခဲစူးစမ်းရုံးခဲ့နေရတဲ့သူတွေရှိတယ်ဆိုလို့ရှိရင်လည်းကိုမမ yes လို့ရေးသွားပေးပါဦးဒီ video လေးကချမိတ်တွေတငယ်ချင်းတွေအတွက်အကျိုးတစုံတရာရှိမယ်ထင်တယ်ဆိုလို့ရှိရင်လည်းရှင်းသွားပေးပါဦးအားလုံးကိုကျေးဇူးတင်ပါတယ်နေ့ရက်တိုင်းဟာကျမပျော်ရှင်အောင်မြင်ပါစေရှင်